ကိုပေးကြောင်းစိတ်ညစ်နေတယ်လေမမဆောင်လို့ရရုပ်ရှင်စီလုံးပေါ့နော်အဲ့ရဟိုအခြေခံလူလန်းစားတွေရောအများအဖွဲ့တွေရောပေါ့နော်အဲ့မမဆောင်ပူပေးပြစ်တာအားရင်းမှုမှုအတင်းလဲတုံးသိမ့်လူဖြစ်တယ်နောက်မင်းသားကျော်သူကလည်းဆရာတော်သူ့လည်းတသိမ့်လူဖြစ်တယ်ပေါ့နော်အဓိကမမဆောင်ပြောမယ်ကိုပေးကြောင်းစိတ်ညစ်နေတဲ့လူတွေအားပေးတာဒီနေ့လည်းလိုင်းပေါ်မှာမမဆောင်ဖုံးမေကန်ဆယ်မယ်နှစ်သိမ့်ပေါ့နော်အဲကန်ဆန်းပေးတယ်နောက်တော့ရာရိုနာ25သိန်းနဲ့လိုင်းပေါ်မှာကန်ဆန်းပေးတယ်နောက်တော့မိုးဆမ်းမန်ညာဟုတ်ကလည်းစပွန်ဆာပေးတာ150ဆိုတော့လေဒီနေ့အထက်20စဖောက်ပြီးရပါတော့ဟုတ်ပီတီကအရန်ပြောပါလေကိုကအဲ့လိုအရန်ချမ်းသာလို့လည်းမဟုတ်ဘူးဒါသူများစိတ်ညစ်နေတဲ့ဟာကိုကဟိုပြောမယ်နည်းနည်းမျှဝေပေးတာပေါ့နော်ဟိုအပြင်မှာတထေးတွေအများကြီးရှိတယ်လေအဲ့တထေးတွေကအများကြီးရလူမျိုးပေါ့နော်အဆန်နေမကုံနိုင်မခန်းနိုင်တဲ့လေဟိုနားစရာနေရာမရှိတဲ့တထေးတွေကပို့လူပေးကြပါလို့မမဆောင်ပြောချင်ပါဘူးဘာလို့ဆိုတော့မမဆောင်လို့နေကြတော့လေဟိုကို့မှာရှိတဲ့လူပညာကြီးတွေကအဲ့လိုမျိုးလေးပေါ့နော်ကို့အမွေရဟာလေအမွေရဟာတဲ့ကနေပြီးတော့အဲ့လိုကို့ရဲ့လူပညာကြီးတွေလူပေးရဆိုတော့တထေးတွေလူတို့တော့မလူနိုင်ဘူးပေါ့နော်ဒါပေမဲ့အော်ဒီတော့လာတယ်မှာတော့တလားခွဲတွင်းမှာတော်တော်များများလူဖြစ်တယ်တိန့်တရာနေပါတော့လူဖြစ်တယ်ဒီနေ့ဆိုလို့ရှိရင်မတ်ဆောင်ဖြစ်လာတော့လူအားလုံးတိန့်30ကျော်လောက်လို့ရှိတယ်အဓိကဘယ်လိုပြောမလဲမနေ့ကဆိုတော့ဘာမှမသိလို့မတ်ဆောင်ကနောက်နောက်ထွက်နေပါမချန်တော့ဘူးအဲ့ဒီအတွက်ကြောင့်မတ်ဆောင်လူဖြစ်တာဘာဖြစ်လို့လဲဆိုတော့ဟိုလူဆိုတာပြောလို့မရဘူးကွေးတော့လည်းမဆန့်ဘူးပေါ့နော်ဆန့်တော့လည်းမကွေးမီဆိုရဲဟိုစကားပုံရှိတဲ့အတိုင်းပဲအာမမဆောင်ကအခုအများကြီးစိတ်ညစ်နေတဲ့အချိန်မှာအဲ့လိုမျိုးအများတွေကိုညှဝေပေးတာပါကိုရမ်းချမ်းသာလို့လည်းမဟုတ်ပါဘူးအဲ့ဒီအတွက်ကြောင့်မဆောင်အားပေးခဲ့တဲ့လူပညာရှင်တွေလူပေးထားတာပေါ့နော်အဲသူတို့လူပေးထားတဲ့သဘောပါကိုလူပညာရှင်တွေပေးထားတာဆိုလေအဲ့ဒါတွေကိုမမဆောင်ကပြန်လူပေးတဲ့သဘောပါကိုအရမ်းချမ်းသာလို့ပြတာလည်းမဟုတ်ပါဘူးပြီးတော့ပါပဲချစ်တဲ့သူတွေကအများကြီးပေးကြတာပဲကနပန်းစည်းဆိုတာအချီးကြီးပဲလေပန်းစည်းအချီးကြီးတွေလာပေးကြတယ်ချာပန်းစည်းတွေအများကြီးပေးတဲ့လူတွေလည်းမဆောင်အများကြီးပဲကျေးဇူးတင်ပါတယ်ဝင်းနေကိတ်တွေကတော့ဟိုတုံးလုံးရခဲ့တယ်ကိုကမွေးနေပွဲလောက်တာလည်းမဟုတ်ဘူးကိုကဒီနေ့မှာကိုပဲပေးချင်တာလေအများရှာမယူချင်ဘူးအဲ့ဒီတော့ကြောင့်မွေးနေလက်ဆောင်ပေးချင်သိခံပါတော့နှစ်တိုင်းမှာပဲမမဆောင်ဟိုစီရိုနာမှာမွေးနေလောက်ဘူးလေမင်းသားရအောင်လို့လည်းအဲ့တော့ကလည်းမွေးနေလက်ဆောင်ပေးချင်သိခံပါဆိုပြီးတော့အများရှာမယူချင်ဘူးကဒီနေ့ရကိုပဲပေးချင်တာဟုတ်မွေးနေလက်ဆောင်ဆိုတာချစ်ချင်းမြတ်တာပဲကောင်းတယ်ဟိုမွေးဘလောက်ကြီးဘာညာအဲ့လိုမျိုးကြီးခဲ့လေအာချစ်ချင်းမြတ်တာပဲကောင်းတယ်အလိုအရန်လို့ချင်တာကြီးပါမရှိဘူးကွာအဲ့လိုမျိုးကိုဘွားမှာအရန်လို့ချင်တာကြီးပါမရှိဘူးဒါပေမဲ့အဓိကကိုကိုချစ်တဲ့လူကြီးကိုမခွဲဝါဘူးလေကြီးရအဲ့ဒါတန်ဖိုးဖြတ်လို့မရတဲ့ကိစ္စပေါ့နော်ကျန်တာကတော့ဘွားမှာဘာကြီးလို့ချင်တာလို့ညာကြီးလို့ချင်တယ်အဲ့လိုတိတ်မရှိဘူးမဆောင်မဟုတ်တန်ငါးနှစ်ပြည့်ဖို့တည့်ရလို့လေနော်ဘမဆောင် MTV အဲ့လိုမျိုးအခုတနေ့နဲ့3လတွင်မှာ MTV အပေါင်း80လောက်ရိုက်တာဟာဆိုလေအသက်တော့မပြောတော့ဘူးသင်မင်းကြောင်းသွားလိမ့်မယ်နော်အဲ့တော့မပြောဘူးနေရလူတွေကမမဆောင်ငငယ်ချောချောလေးလို့ထင်တယ်အဲ့ဒီတော့ကြမပြောတော့ဘူးเนาะချစ်တော့เนาะဟိုကအခုကြီးလာလေးပို့ပြီးတော့ရေးချက်လာတယ်ငငယ်တော့ဆိုမမဆောင်ကအပြင်မှာချောတယ်တဲ့သူများရ TV ရဲမှာမစားဘူးလေအခုမှ TV ရဲမှာနည်းနည်းကြည့်ကောင်းလာတယ်ပေါ့နော်အဒါမှဟိုဘယ်လိုမလဲအပြင်ကိုမမိဘူးလို့ပြောတယ်အဲ့ဒီတော့ကြောက်ဖို့ပြောကြီးလာတာကိုပို့ကြိုက်တယ်ကြီးလာရင်ကိုပို့စီပြေးလာတယ်ပို့ကြည့်ကောင်းလာတယ်ပေါ့နော်ဟိုပေါ်ပြောပြောဘလို့နေရမယ်ဘလို့အဓိကဘလို့ကြက်တင်ရှိရှိနေရမယ်ပေါ့အဲ့လိုမျိုးတွေးတက်လာတဲ့အတွက်တော့ဟိုကြီးလာတာရင်းချက်လာတာစိုက်တယ်ဟုတ်ပညာဖွဲ့ကသူရောပေါ့နော်မမဆောင်ဝင်းလေးဆူတောင်းပေးခဲ့တယ်သူရောပြီးတော့ line ပေါ်မှာလေline ပေါ်မှာမမဆောင်ဆူတောင်းပေးခဲ့တယ်ပြီးတဲ့အများကြီးဖြစ်နေအောင်ပုံမေကန်ဆာမဲ့ဖောက်ပြီးတော့မှသူကအဲ့ဒီ1 2လေ1 2 5လာမသိဘူးအဲ့တော့ဆို2000ဝဲလောက် share ဟွာအဲ့အဲ့ဒီလူတွေအပေါ်တော့မမဆောင်ဝင်းလေးဆူတောင်းပေးကြတာမမဆောင်အများကြီးကျေးဇူးတင်ပါတယ်လို့မမဆောင်လဲဟိုပြောကိုယ့်ဘက်ကနေပေါ့နော်ချစ်တဲ့ပြည်သက်တွေကိုဗာလေးများပြီးလိုက်ကောင်းလဲဆိုပြီးတော့နေ့စဉ်နဲ့များစဉ်းစားနေပါတယ်ပေါ့နော်အဲချစ်တဲ့သူရအားလုံးလဲချမ်းမှချမ်းသာကြပါစေကပ်ဘေးကနေကင်းဝေးကြပါစေမမဆောင်လဲဒီတက်မကအားပေးကြပါစေဟိုကန်ဆာမဲ့တွေမဖောက်ပြီးတော့လဲမြဲချစ်ကြပါနော်ပြီးတော့ဟိုပြောမလဲအဲမမဆောင်ပေးလိုက်တဲ့စုတွေပေါ့နော်ထည့်ပါစေလို့မမဆောင်ဆုတောင်းပေးပါတယ်မမဆောင်ရဲ့ကုသိုလ်တွေပေါ့နော်ဒီတနေ့ဟိုတနေ့မဟုတ်တလားချော်ချော်တင်ပါအဲ့လိုတခါမှတော့မလူဘူးလေတိတ်တရားနေပါအဲ့လူခဲ့တဲ့ကုသိုလ်တွေအကောင်လုံးကိုမဆောင်ကပေးလိုက်ဖြစ်အပြည့်ရတယ်ပေါ့နော်အဲကာကယ်ရှင်းပေးလိုက်အပြည့်ရအဲ့အတွက်ကြောင့်မဆောင်ကမဆောင်ရဲ့အမျှတွေပေးဝေပါလေချစ်တဲ့သူတွေကမဆောင်နဲ့ထပ်တူကုသိုလ်ရပါစေလို့မဆောင်ဆုတောင်းပေးပါဘာမဆောင်လည်းကုလိုလူလာပြေးတဲ့စန်းနေရလေမအဖွဲ့တွေမောင်လေးတို့ကအများကြီးချီးကျူးတယ်